ကျွန်တော်ဥရောပကခံနေတဲ့ချိန်မှာအလုံးစုံရှင်ဆက်ကုန်လို့ကျွန်တော်ဒီဘက်ရှင်းဝင်ရအောင်အဲဒီတော့ကိုကျွန်တော်ကပဲဆက်ကဆုံးတော့ပြီလူတော်ဘက်ကနာဆက်ကဆူတောင်းရအောင်ကိုရောကျေးဇူးတင်ဒီနေ့ရဲ့အတွက်ကျေးဇူးကိုချီးမွမ်းနေတာမီတို့ဒီကဆူယုံရဲ့ကိုရောရဲ့အိမ်တော်မှာဒီကဆူဝေးတဲ့ခါမှာယူဆောင်လာတဲ့အလူတော်ဝင်များအားယေရှုနာမ၌ကောင်းချီးပေးတော်မူပါ